ဝူယောင်းဝူရှိနေပွဲရပြီး6လအကြာလောက်မှာအဖေဖြစ်သူမစ္စတာဦးရဲ့ကျောင်းနေဘက်ဂျူနီယာကသူ့ရဲ့ကုမ္ပဏီဟန်ဘာတာရှိနေရုံမှာအလုပ်ဝင်မှုကိုယ်တိုင်လာရောက်ကမ်းလှမ်းခဲ့ပါတယ်။မစ္စတာဦးဟာဂျူနီယာရဲ့အကူအညီကိုမယူခြင်းပေမဲ့သမီးဖြစ်သူကအော်ဒီရှင်တယောက်ဖြစ်နေတာမို့အမှတ်အမြင့်ဆုံးနဲ့ရှိနေဆောင်မှုဘက်ကိုအောင်မြင်ခဲ့တာတောင်တခြားတာမန်လူတွေတို့အလုပ်ရှောက်ဖို့မလွယ်ဘူးဖြစ်နေတာကြောင့်လက်ခံလိုက်ရပါတယ်။ဟန်ဘာတာရှိနေရုံကိုဝူယောင်းဝူပထမဆုံးလှုပ်ဆောင်ဝင်တဲ့နေ့မှာရှိနေအဖွဲ့မှုကြောင်ကြောင်ဆော့စီကိုဟန်ဘာတာရုံးရဲ့ CEO ကဝူယောင်းဝူရဲ့ CV ဖောင်နဲ့အတူအထူးဂရုစိုက်ပေးဖို့တောင်းဆိုထားတဲ့စာရွက်ကလေးပါကပ်ပေးလိုက်ပါတယ်။ရှင်းနေကြောင်ကြောင်ဆော့အဖွဲ့မှာလုံးလုံးနေကြတဲ့ရှင်းနေကွယ်မင်းဦးနဲ့ချွဲဆိုရင်တို့ဟာသူတို့ရုံးကိုဝူယောင်းဝူရောက်လာတော့အင်အားသင်ခဲ့ကြပါတယ်။ရှင်းနေကွယ်မင်းဦးကဝူယောင်းဝူရဲ့ CV မှာကတ်ထားတဲ့ CEO ရဲ့စာကိုတွေ့သွားပြီးဝူယောင်းဝူဟာအကန့်နဲ့ဝင်လာတဲ့သူပဲဆိုပြီးခနဲ့ပါတယ်။ရှင်းနေကြောင်ကြောင်ဆော့ကဝူယောင်းဝူကိုသူ့အဖွဲ့မှာယာယီလက်ခံထားခဲ့ပြီးပထမဆုံးအမှုတစ်ခုပေးရခဲ့ပါတယ်။ညံကောင်းပြီးဆေးဆက်တဲ့ဝူယောင်းဝူကအမှုကိုများနဲ့မတူတဲ့အမြင်တွေနဲ့သုံးသပ်ပြီးအမှုတွေအတွက်အကောင်းဆုံးဖြစ်မဲ့လမ်းကြောင်းတွေကိုရှာနိုင်ခဲ့ပါတယ်။ဒီဟာရချင်နေတဲ့ရှင်းနေနှစ်ယောက်ဟာဝူယောင်းဝူရဲ့ပထမဆုံးအမှုမှာတုန်းကလည်းတရက်ခွင်မှာသူတို့ရှေ့ထွက်ပြီးတရက်ခွင်တက်ဖို့တင်ပြကြပေမဲ့ဝူယောင်းဝူကကိုယ်တိုင်လုပ်မယ်ဆိုတာကြောင့်နေရာမရလိုက်ပါဘူး။အစကတည်းကအကန့်နဲ့ဝင်လာတယ်ဆိုပြီးဝူယောင်းဝူကိုအမြင်မကြည့်တဲ့ရှင်းနေကမင်းဦးကဝူယောင်းဝူကိုပို့လို့ကြည့်မရတော့ပါဘူး။သူမရဲ့ဆုံးဖြတ်ချက်တွေစဉ်းစားနိုင်မှုတွေကသူတို့ထက်သာနေတာမို့ယူချင်အောင်ဆောင်ပြီးသူတို့ကိုစနေတာလားလို့တောင်တွေးမိတဲ့အထိပါပဲ။ဝူယောင်းဝူနဲ့ကျောင်းနေပဲဖြစ်တဲ့ချွဲဆွေရုံးကလည်းဝူယောင်းဝူကိုသူ့ရဲ့ယောဂအခြေအနေကြောင့်တနာပြီးသူကကူညီပေးလိုက်ရင်အဆုံးကြသူကသာပြုတ်ကျခဲ့ပေမဲ့ဝူယောင်းဝူကတော့အမြဲပထမနေရာရနေတာပါလို့ရင်ဖွင့်ပြခဲ့ပါတယ်။ဗမင်ဦးကအားနည်းချက်ရှိတဲ့သူတွေဟာသူတို့ရဲ့အားနည်းချက်ကိုလက်နက်လို့သုံးချပြီးနေလို့ရတာကြောင့်သူတို့ထက်တန်မာတဲ့သူတွေလို့ခံယူထားတဲ့သူတွေရောက်ပါသူတို့သမီးဝစ်စုံကျွတ်ကျသွားလို့တရားစွဲတဲ့အမှုမှာလဲဝူယောင်းဝူကချားရှင်းတွေ1ဘီလီယံကျော်ရော်ကြေးရဖို့တော့အနိုင်နီးလန်းရှာနေရတဲ့အချိန်မှာ33.2ဘီလီယံရော်ကြေးတောင်းဆိုနိုင်တဲ့အထိအပြေထုတ်နိုင်ခဲ့ပါတယ်ရှင်းတွေကမင်းဦးကသူမရှာနိုင်ခဲ့တဲ့အဖြေကိုဝူယောင်းဝူရှာနိုင်လိုက်တာကြောင့်မနာလို့ဖြစ်ခဲ့ပါတယ်အကိုဖြစ်သူကိုကြမ်းဖက်ခဲ့တဲ့အော်တီဇင်ဝေဒနာရှင်ကောင်လေးရဲ့အမှုကိုရင်ဆိုင်ဖို့ကြိုးစားရမှာအမှုတွေကဝူယောင်းဝူတို့အဖွဲ့ကိုထုတ်ပယ်ခဲ့တော့လဲဟန်မဆောင်နိုင်မဲ့ပျော်ကြီးပျော်ပြပြီးစနောက်ခဲ့တာလဲရှင်းနေကွယ်မင်းဦးပါပဲဝူယောင်းဝူတယောက်သူ့ကိုယ်သူယုံကြည်မှုပြဲပြီးအလုတ်ထွက်စာတင်သွားတော့မနာလိုဖြစ်တဲ့ပေမဲ့လည်းစိတ်ကောင်းရှိတဲ့ကွယ်မင်းဦးတယောက်စိတ်မကောင်းဖြစ်ခဲ့ပါတယ်။စိတ်မကောင်းဖြစ်ခဲ့ပေမဲ့ဝူယောင်းဝူကသူ့တငယ်ချင်းတို့အိမ်ရဲ့အမွေကိစ္စအတွက်ရုံးကိုရောက်လာတော့ရှင်းနေကြောင်ကြောင်ဆော့ကဝူယောင်းဝူရဲ့ထွက်စာကိုလက်မခံသေးပဲခွင့်ရရှိပုံစံမျိုးသတ်မှတ်ထားမှသိသွားပြန်တော့မကျေနပ်ခဲ့ပါဘူး။မကျေနပ်ချက်တွေကိုထိမထားနိုင်တာကြောင့်အဖွဲ့မှုကြောင်ကြောင်ဆော့စီသွားပြီးဝူယောင်းဝူဟာရုံးကိုလည်းမလာစီမင်းတွေကိုလည်းမလိုက်နာလို့အပြစ်ပေးခံထားရတာလားလို့မေးလိုက်ပါတယ်။ရှင်းနေကြောင်ကြောင်ဆော့ကဝူယောင်းဝူဟာထွက်စာတင်ထားခဲ့ပြီးအဲ့ဒီထွက်စာကိုအဖွဲ့မှုဖြစ်တဲ့သူကအတိမပြုရသေးတာကြောင့်ယာယီချင်းတွေတခုပါလို့ရှင်းပြပေးပါတယ်။ဝူယောင်းဝူဟာရှင်းနေရုံကိုသူစိတ်ကြိုက်ပြက်ချင်တယ်လို့ပြပြီးသူလှုပ်ချင်တဲ့အမှုရှိလာမှပြန်ရောက်လာတာကြောင့်အော်ဒီဇင်တယောက်မို့အရေးပေးရမှာကိုနားလည်ပေမဲ့အတူတူလုပ်နေတဲ့ရှင်းနေတယောက်အနေနဲ့ကြည့်ရတာအဆင်မပြေဖြစ်လာလို့ပါလို့ရှင်းနေကွယ်မင်းဦးကဆိုပါတယ်။ရှင်းနေကြောင်ကြောင်ဆော့ကတော့ဝူယောင်းဝူကိုအော်ဒီဇင်တယောက်မို့အရေးပေးတာမဟုတ်ပဲအရန်တော်တာကြောင့်ဆွဲထားတာပါလို့ပြောပြီးကွယ်မင်းဦးကိုလည်းရှင်းနေဝူယောင်းဝူစီကနေပညာယူစရာရှိတာတွေယူဖို့လူကြီးပီပီရှင်းပြပေးလိုက်ပါတယ်။စီနီယာပြည်သူအဖွဲ့မှုကြောင်ကြောင်ဆော့ရဲ့ဆုံးမစကားကြောင့်ရှင်းနေကွယ်မင်းဦးတယောက်ဝူယောင်းဝူအမွေအမှုတွေရင်ဆိုင်ခဲ့တဲ့နောက်ဆုံးတရားခွင်ကိုသွားနားထောင်ခဲ့ပါတယ်။ဝူယောင်းဝူဟာအများမစင်းစားတဲ့ရှုထောင့်ကနေတရားသူကြီးထံသူမလျှောက်တင်ချင်တာတွေကိုတိကျတဲ့ဥပဒေပြဋ္ဌာန်းချက်တွေနဲ့တိတိကျကျတည်တည်သက်သက်ချင်းကပ်သွားနိုင်တာကိုရှင်းနေကွယ်မင်းဦးတတိထားမိသွားပါတယ်။အဲဒီလိုနဲ့ရှင်းနေကွယ်မင်းဦးဟာဝူယောင်းပေါ်မှာမနာလိုစိတ်တွေထင်ကြီးစိတ်တွေစာနာစိတ်တွေနဲ့ရောပြွန်းပြီးအချိန်တွေဖြတ်တန်းခဲ့ပါတယ်။ရှင်းနေကွယ်မင်းဦးရဲ့ဝူယောင်းဝူပေါ်ဖြစ်ပေါ်နေတဲ့စိတ်ကိုတတိထားမိတဲ့အဖွဲ့မှုကြောင့်များဆောဟာသူတို့ရှင်းနေရုံးကိုရောက်လာတဲ့ ADM ဆက်မူပိုင်ခွင့်အမှုကိုရှင်းနေကွယ်မင်းဦးနဲ့ဝူယောင်းဝူတို့အတူတူတွဲကင်မှုတာဝန်ပေးလိုက်ပါတော့တယ်။ရှင်းနေကွမ်မင်ဦးကဝူယောင်းဝူရဲ့ထွက်မြက်မှုတွေပေါ်စိတ်တိုင်းမကြတဲ့သူမို့အမှုနဲ့ပတ်သက်တဲ့ကိစ္စတွေကိုဝူယောင်းဝူကိုအတိမပေးခဲ့ပါဘူး။ကျွဲစုံရုံပြောပြလို့ဝူယောင်းဝူကသူ့ရုံးခန်းထဲကိုကိုယ်တိုင်လာမေးမှမေ့သွားလို့ဆင်ခြေပေးလိုက်ပါတယ်။အမှုသည်နဲ့တွေ့ဖို့9မိနစ်လောက်ပဲလို့မှအမှုနဲ့သက်ဆိုင်တဲ့ဖိုင်တွေကိုဝူယောင်းဝူလက်ထဲထည့်ပေးခဲ့ပါတယ်။ဒီတစ်ခေါက်အမှုသည်ကတော့ EWA ADM ကုမ္ပဏီကတထေးဖြစ်ပါတယ်။သူတို့နဲ့ထုတ်ကုန်တူတဲ့ဂွန်ကန် ADM ကုမ္ပဏီကိုတရားစွဲလိုတာပါ။တရားစွဲဆိုရတဲ့အကြောင်းရင်းကတော့ယခုလက်ရှိမှာ EWA ADM ကုမ္ပဏီကနီးပညာအသစ်နဲ့ ADM ဆက်အသစ်ကိုဘဏ်တွေမှာလိုက်မိတ်ဆက်ခဲ့ပါတယ်။ဒါပေမဲ့နီးပညာအသစ်နဲ့ ADM ဆက်ကသူတို့မှာရင်ရှိတာမဟုတ်ပဲဂွန်ကန်ကုမ္ပဏီမှာပါရှိနေပြီးဈေးနှုန်းအနေနဲ့ကလည်းဂွန်ကန်ကုမ္ပဏီကတက်တာနေတာကြောင့်နီးပညာတူနေတာချင်းတူတူဂွန်ကန် ADM ကုမ္ပဏီနဲ့ပဲစာချုပ်ချုပ်ဖို့ဘဏ်တွေဘက်ကဆုံးဖြတ်ခဲ့တာပါ။ EWA ADM ကုမ္ပဏီကနီးပညာအသစ်ကိုမူပိုင်ခွင့်တင်ထားတာဖြစ်လို့သူတို့မူပိုင်မှာလို့ရှင်းပြခဲ့ပါတယ်။ဘဏ်တွေဘက်ကလည်းနီးပညာကိုဘယ်သူကမူပိုင်နေဆိုတာကသူတို့စိတ်ဝင်စားတဲ့အချက်မဟုတ်ပဲပစ္စည်းချင်းဝန်ဆောင်မှုချင်းတူတူမို့ဈေးကိုပဲကြည့်ပြီးဆုံးဖြတ်ကြမှာဖြစ်ပါတယ်။ဒါကြောင့် EWA ADM ကုမ္ပဏီကနီးပညာမူပိုင်ခွင့်ကိုကြောင်းပြပြီးဂွန်ကန် ADM ကိုပစ္စည်းရောင်းချခွင့်ပိတ်သွားစေချင်တာပါ။ဝူယောင်းဝူတို့ရှင်းနေအဖွဲ့ဟာအမှုသည်နဲ့ပထမဆုံးတွဲဆုံဆွေးနွေးကြတော့ရှင်းနေကွယ်မင်ဦးကဝူယောင်းဝူထံမျက်နှာပိုရအောင်စူးစမ်းပါတော့တယ်။မှုနဲ့ပတ်သက်တဲ့အချက်လက်တွေကိုတေချာလေ့လာထားပြီးအမှုသည်နဲ့လည်းရင်းနှီးအောင်စူးစမ်းပါတယ်။အမှုသည်ကလည်းအဖွဲ့မှုကြောင်မြောင်ဆုံးနဲ့ရှင်းနေကွယ်မင်ဦးကိုသာအရေးပေးဆက်ဆံပြီးဝူယောင်းဝူကိုအမှုမထားခဲ့ပါဘူး။အမှုနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဆွေးနွေးတော့လဲဝူယောင်းဝူကတေချာမလေးလာရသေးတာမို့တည်တည်ချာချာဝင်ပြီးဆွေးနွေးဖို့အခက်တွေ့နေရရှာပါတယ်
အမှုစဉ်နဲ့ပထမဆုံးချိန်ဆွေးနွေးမှုပြီးတော့ဦးရောင်းဦးကအမှုနဲ့ပတ်သက်တဲ့အချက်လက်တွေကိုသူ့ကိုလည်းကြိုတင်ပေးထားဖို့ရှင်းနေကွယ်မင်းဦးစီတောင်းဆိုလိုက်ပါတယ်။ရှင်းနေကွယ်မင်းဦးကလည်းဦးရောင်းဦးကသူ့ပြန်ပဲတရားမှုမပေးနိုင်ဘူးလို့ပြောင်ပြောင်နေနေပဲညင်းလိုက်ပါတယ်။ဦးရောင်းဦးရောသူရောကဟမ်ဘာသာရှင်းနေရုံမှာတနည်းစာချုပ်နဲ့လုံနေကြတဲ့သူတွေမို့စာချုပ်တက်တန်းကုန်သွားရင်တက်တန်းတိုးဖို့အတွက်ဆန်းဆောင်မှုကောင်းကောင်းပြထားရမှာပါ။ဒါကြောင့်ဒီတက်တန်းကိုတိုးနိုင်ဖို့ဒီတခါအမှုကိုတော့ရှင်းနေကွယ်မင်းဦးကဦးရောင်းဦးကိုအနိုင်ပိုင်းနိုင်ဖို့ကြိုးစားသွားမှာလို့တရားဝင်ပြောလိုက်ပါတယ်။ ADM ဆက်အမှုတွေပထမဆုံးတရားဝင်တက်ကြတော့ဂုံငန်းကုမ္ပဏီဘက်ကရှင်းနေကနီးပညာနဲ့ပတ်သက်ပြီးရုံးတော်ကိုသေးစိတ်ရှင်းပြခဲ့ပါတယ်။ရှင်းနေရဲ့အဆိုအရတကယ်တော့အခုမှုဖြစ်နေတဲ့ ADM ဆက်နီးပညာဟာအမေရိကန်နိုင်ငံရဲ့နီးပညာတစ်ခုဖြစ်ပြီးဂျပန်ကနီးပညာပြပွဲမှာချပြမိတ်ဆက်ခဲ့ပါတယ်။အဆိုဟာနီးပညာကိုကိုးကားပြီးပထမဆုံးကုန်ပစ္စည်းထုတ်လုပ်ခဲ့တာကရှေ့ဆောင် ADM ကုမ္ပဏီဖြစ်ပါတယ်။ရှေ့ဆောင်ကုမ္ပဏီဟာအခု ADM နီးပညာနဲ့ ADM ဆက်ကိုထုတ်လုပ်ခဲ့ပြီးစက်ပစ္စည်းထုတ်လုပ်ရမှာအမှားယွင်းဖြစ်သွားတာကြောင့်ပစ္စည်းအလုံးပြန်သိမ်းလိုက်ရတာကနေအရှုံးပေါ်ပြီးကုမ္ပဏီပိတ်သိမ်းလိုက်ရတာဖြစ်ပါတယ်။ရှေ့ဆောင်ကုမ္ပဏီပစ္စည်းထုတ်လုပ်တဲ့အချိန်ကအခု EOHA ကုမ္ပဏီမူပိုင်ခွင့်တင်တဲ့အချိန်ထက်စောတာကြောင့်အချိန်ရတာဆိုရှေ့ဆောင်ကုမ္ပဏီကမူပိုင်ရှင်အနေနဲ့ရှိနေမှာလို့အဆိုပြုပါတယ်။တရားသူကြီးကအဆိုပြုချက်ကိုသက်သေရှိပါသလားလို့မေးတော့ရှေ့ဆောင်ကုမ္ပဏီရဲ့ ADM ဆက်တွေအကုန်လုံးကပိတ်သိမ်းလိုက်တာမို့လက်ကျန်ရှိလို့ရှိညာရှာနေသေးပါလို့ရှောက်တင်ခဲ့ပါတယ်။တရားခွင်မှာပြန်လည်ပြောဆိုကြတဲ့သတင်းများကိုကြည့်ပြီးဘသူကအမှတ်တရားကိုပြောနေတာလဲဆိုတာဦးရောင်းဦးလေးလာခဲ့ခန့်နေခဲ့ပါတယ်။ပထမတရားခွင်ပြီးတော့ဦးရောင်းဦးကရှင်းနေကမင်ဦးကိုအမှတ်တရားကိုသိဖို့လိုတယ်လို့ပြောလိုက်တော့ကမင်ဦးကလည်းအမှတ်တရားကိုသိချင်ရင်ကိုယ့်ဘာသာရှားလို့ပြန်ပြောလိုက်ပါတယ်။ဒါအပြင်ဦးရောင်းဦးဟာအမှုတွေကိုတိတိစိတ်မဖြစ်ရှင်းပဲပွက်လုံးညံခဲ့တာကြီးပဲလို့ဝေဖန်ပြီးတွေးမရှောင်ဦးရောင်းဦးလို့နာမည်ပြောင်းနဲ့ခေါ်လိုက်ပါတယ်။တခွန်းမှကြောမခံတဲ့ဦးရောင်းဦးကလည်းတကယ်ချင်းပြည်သူချွဲစုယုံပြပြထားတဲ့ကွမ်မင်ဦးရဲ့ကျောင်းတုံးကနာမည်ပြောင်းဖြစ်တဲ့ယူဟာသမားကွမ်မင်ဦးလို့ပြန်ခေါ်ခဲ့ပါအမှုတစ်ခုတည်းကိုအတူတူကိုင်းနေတဲ့ရှင်းနေနှစ်ယောက်ရဲ့ chemistry မိမှုကတော့အတိုင်းထက်အလွန်ပါပဲ။တရားခွင်ပြင်ဘက်မှာလည်း ADM ကုမ္ပဏီပိုင်ရှင်နှစ်ယောက်စကားများကြပါသေးတယ်။ဦးရောင်းဦးဟာသတင်းများကိုကြည့်ပြီးဘသူကအမှန်တရားကိုပြောနေလဲဆိုတာမှန်းဆမရဘူးဖြစ်နေရှာပါတော့တယ်။ရှင်းနေလောကမဟုတ်ဘဲအပြင်လောကမှာဦးရောင်းဦးရဲ့လမ်းပြဆရာမကြီးဖြစ်တဲ့ဒုံဂရာမီကဦးရောင်းဦးကိုအမှန်တရားရှာတဲ့နီလန်းကိုချမ်းဆိုတဲ့ဂိမ်းနဲ့ဥပမာပေးပြီးသင်ကြားပေးလိုက်ပါတယ်။သင်လိုက်ရင်တက်လွယ်တယ်လို့အမှတ်ကြီးတဲ့ဦးရောင်းဦးကတော့ချမ်းဂိမ်းဆော့ရင်သုံးတဲ့ဒူတလက်ကိုင်းပြီးအမှန်တရားကိုစမ်းသက်ရှာဖွေကြည့်ပါတော့တယ်။အဖေဖြစ်သူရဲ့ဆိုင်ကိုသွားပြီးဆိုင်ကိုလာတဲ့စားသုံးသူကိုလိုက်ထိုက်ဆက်ဆံပေးနေတဲ့အဖေကိုအမှန်တရားပြောအောင်အမှန်တွေသွားမေးနေတော့အဖေဖြစ်သူခမရစားသုံးသူနဲ့ပြဿနာမဖြစ်အောင်ဦးရောင်းဦးကိုသူသမီးမဟုတ်ပါဘူးလို့ပြောပြီးဆိုင်ထဲကနှင်ထုတ်လိုက်ရတဲ့အထိပါပဲ။ဦးရောင်းဦးကအမှန်တရားကိုသိဖို့စူးစမ်းနေတယ်လို့ကွမ်မင်ဦးကလည်းပထမတရားခွင်မှာတော့သိလိုက်ရတဲ့ရှေ့ဆောင် ADM ကုမ္ပဏီကဝန်ထမ်းဟောင်းတစ်ယောက်နဲ့သွားတွေ့ပြီး ADM ဆက်နဲ့ပတ်သက်တဲ့အချက်လက်တွေကိုအတည်ပြုကြည့်နေခဲ့ပါတယ်။တကယ်စိတ်ရင်းကစိတ်ကောင်းရှိတဲ့ကွမ်မင်ဦးကရှေ့ဆောင်ကုမ္ပဏီဝန်ထမ်းဟောင်းရဲ့လုပ်ငန်းတွေးကြုံတွေနဲ့ခန်းစားချက်တွေကိုနားထောင်ပြီးစိတ်မကောင်းဖြစ်သွားရှာပါတယ်။အမှုဖြစ်နေတဲ့ ADM နီးပညာကိုသုံးပြီးရှေ့ဆောင်ကုမ္ပဏီကကုန်ပစ္စည်းအရင်ဆုံးထုတ်လုပ်ခဲ့တယ်ဆိုတဲ့အမှန်တရားကိုလည်းကွမ်မင်ဦးတယောက်သိသွားခဲ့ပါပြီ။ဦးရောင်းဦးကတော့ EOHA ADM ကုမ္ပဏီကိုသွားပြီးချမ်းဂိမ်းနဲ့အမှန်တရားသိအောင်မေးခွန်းမေးမယ်ဆိုပြီးလာခဲ့ပေမဲ့သူမေးရမယ့်တထေးကိုသူဆုံးဖြတ်မဲ့ဂိမ်းရဲ့အဓိကဖြစ်တဲ့လက်တွေခြေတွေခေါင်းတွေမှာပတ်တီးတွေနဲ့တိတ်လိုက်ရပါတယ်။တထေးကကုမ္ပဏီရဲ့ထုတ်ကုန်ဌာနမှုအနေနဲ့သက်သေထွက်ဆိုပေးမဲ့ဝန်ထမ်းနဲ့ဦးရောင်းဦးကိုမိတ်ဆက်ပေးပါတယ်။ဦးရောင်းဦးကသက်သေထွက်ဆိုပေးမဲ့ဝန်ထမ်းကိုမေးခွန်းမေးကြည့်တော့လိန်ပြောနေတာတွေကအယမ်းကိုသိတာနေခဲ့ပါတယ်။ဦးရောင်းဦးမေးခွန်းမေးနေတဲ့အချိန်မှာပဲတထေးစီကိုကွမ်မင်ဦးစီကဖုန်းဝင်လာခဲ့ပါတယ်။တထေးကလည်းရှင်းနေတစ်ဖွဲတည်းဖြစ်နေတာရဲ့အမှုကိစ္စအတွက်ပဲဖြစ်နေတာရဲ့ကြောင့်စပီကာဖွင့်ပြီးနားထောင်ခဲ့ပါတယ်။ကွမ်မင်ဦးကသူဆွမ်းဆောင်ထားတဲ့ရှေ့ဆောင်ကုမ္ပဏီကထုတ်ကုန်ပစ္စည်းကိုသက်သေအနေနဲ့ရှာတွေ့ဖို့မလွယ်တာကြောင့်စိတ်မပူဖို့တထေးကိုပြောလိုက်ပါတယ်။ကွမ်မင်ဦးပြောနေတာကိုကြားလိုက်ရတဲ့ဦးရောင်းဦးဟာဒီအမှုအတွက်နိုင်အောင်မလုပ်ပေးနိုင်ရင်သူမရဲ့ဆွမ်းဆောင်ရည်ကြတယ်လို့ဖြစ်သွားမှကြောက်ပြီးသက်သေထွက်ဆိုပေးမဲ့ဝန်ထမ်းကိုသက်သေထွက်ဆိုတဲ့အခါမှာဆောင်ရရှောင်ရမယ့်ကိစ္စတွေကိုသင်ပေးထားခဲ့ပါသေးတယ်။အဲ့ဒီလိုနဲ့တရားခွင်ရောက်တော့သက်သေဟာဦးရောင်းဦးသင်ပေးထားတဲ့အတိုင်းကောင်းကောင်းမွန်မွန်အနေထားနဲ့ဖြေဆိုနိုင်ခဲ့တဲ့အပြင်ပြဆက်သရုပ်ဆောင်မှာလုပ်ခဲ့ဘူးတော့ဒရမာတွေပါချိုးပြီးသူတို့စူးစမ်းခဲ့ရတဲ့နည်းပညာဆိုပြီးချုံးမွဲချငိုပြပါတော့တယ်။တရားအစွဲခံထားရတဲ့ဂုံငန်းကုမ္ပဏီကတတိကအလိန်လေးဆိုပြီးထပြောတော့တရားသူကြီးကသက်သေရှိပါသလားလို့မေးပါတယ်။အမှုရဲ့သွားလာရEOHAကုမ္ပဏီကအနိုင်ရပြီးဂုံငန်းကုမ္ပဏီကပစ္စည်းရောင်းချခွင့်ပိတ်သိမ်းခံရတော့မှာပါ။တရားခွင်ပြီးသွားတော့EOHAကုမ္ပဏီကတတိကဦးရောင်းဦးကိုပကြီးကားတစ်ချက်လက်ဆောင်လာပေးခဲ့တယ်လို့ဂုံငန်းကုမ္ပဏီတတိကစာတစ်စောင်ပို့လိုက်ပါတယ်။စာထဲကအဆိုအရဦးရောင်းဦးကိုရှင်းနေတယောက်အနေနဲ့ငွေနောက်လိုက်မလားအမှန်တရားနောက်လိုက်မလားဆိုပြီးမေးခွန်းထုတ်ခဲ့တာပါ။ဂုံငန်းကုမ္ပဏီတတိရဲ့စာအုပ်ဖတ်ပြီးဦးရောင်းဦးတယောက်ရှင်းနေကြောင်မြောင်စောရဲ့ရုံးခန်းကိုသွားခဲ့ပါတယ်။ရှင်းနေကြောင်မြောင်စောမရှိတော့ကွမ်မင်ဦးစီသွားပြီးအမှန်တရားအတွက်ဖော်ထုတ်ဖို့လိုတယ်လို့ပြောပြလိုက်ပါတယ်။ဦးရောင်းဦးစကားကြောင့်ရွှေနေကွမ်မင်ဦးကတရားခွင်မှာဦးရောင်းဦးကဗျူဟာကြကြသက်သေတွေကိုပါဖြေရမယ့်အဖြေတွေသင်ပေးခဲ့ပြီးမှအခုမှဘာလို့အမှန်တရားဆိုတဲ့စကားတွေပြောနေရတာလဲလို့မေးခွန်းထုတ်လိုက်ပါတယ်။ရွှေနေကွမ်မင်ဦးထောက်ပြလိုက်တဲ့အချက်တွေကမှန်နေတာမို့ဦးရောင်းဦးတယောက်ငိုင်းကျသွားခဲ့ရပါပြီ။ဂုံငန်းကုမ္ပဏီတတိကအမှုရှုံးသွားပြီးတဲ့နောက်မှာရှေ့ဆောင်ကုမ္ပဏီကထုတ်တဲ့ ADM ဆက်ကိုရှာတွေ့သွားခဲ့တာကြောင့်တရားရုံးရဲ့အဆုံးဖြတ်ချက်ကိုအယူခံဝင်ခဲ့ပါတယ်။သက်သေအနေနဲ့ ADM ဆက်ကိုပြမှာမို့ဘဏ်တစ်ခုမှာရှေ့နေတွေတရားသူကြီးတွေအမှုသည်တွေတွေ့ကြပါပြီ။သက်သေကခိုင်လုံအောင်ပြနိုင်တာကြောင့်ဂုံငန်းကုမ္ပဏီရင်ဆိုင်နေရတဲ့ကုန်ပစ္စည်းရောင်းချခွင့်အမိန့်ကိုရုပ်သိမ်းပေးသွားမှာဖြစ်ပါတယ်။ဒါပေမဲ့ဦးရောင်းဦးတို့ရဲ့အမှုသည်EOHAကုမ္ပဏီတတိကမတုံ့လှုပ်ခဲ့ပါဘူး။ဒီအမှုကိုရင်ဆိုင်နေရတဲ့အချိန်တွင်းမှာပဲဘဏ်တော်များများကဂုံငန်းကုမ္ပဏီနဲ့စာချုပ်မချုပ်တော့ပဲသူတို့EOHAကုမ္ပဏီနဲ့ပဲစာချုပ်ချုပ်ပြီးသွားခဲ့ပါပြီ
ပစ္စည်းပြန်လည်ရောင်းချခွင့်ရရင်တော့ဂုံကတတိအတွက်အခွင့်မသာတော့ပါဘူး။ဘူယောင်ဦးဟာရောင်းဝယ်စာချုပ်တွေကိုလက်ဝဲကြီးအုပ်ချင်တာကြောင့်လိမ်လည်ပြီးတရားစွဲခဲ့တာကိုမတားမိပဲကူညီခဲ့မိတယ်ဆိုပြီးအရှက်ရနေရရှာပါပြီ။ကိုမောင်ကိုဝန်ခံပြီးရှင်းနေတယောက်အနေနဲ့ခံယူချက်ကိုပြန်လည်သုံးသပ်ခဲ့ပါတယ်။ဒါကြောင့်လိမ်လည်တရားစွဲပြီးအမှုနိုင်ခဲ့လို့ပေးခဲ့တဲ့တတိရဲ့လက်ဆောင်ကိုဖြုတ်ချပြီးတရားခွင်မှာနေနိုင်တဲ့ရှင်းနေနေနဲ့မဟုတ်ပဲအမှန်တရားအတွက်ရက်တည်ပေးတဲ့ရှင်းနေအနေနဲ့ရှင်သန်မှုအကြံပြုခဲ့တဲ့စာကလေးကိုနိုင်ရန်မှာပြောင်းကတ်ထားလိုက်ပါတယ်။အမားမကင်းတဲ့ကြတဲ့လူသဘာဝအတိုင်းရှင်းနေဦးရောင်းကိုလည်းအမားတစ်ခုကိုကျူးလွန်မိသွားခဲ့တာပါပဲ။ဒါပေမဲ့အမားတွေလုံးပြီးကိုအမားကိုမမြင်နိုင်လက်မခံနိုင်ပဲဆက်မနေတဲ့သူတွေထက်တော့ဦးရောင်းကိုတာလွန်ခဲ့ပါတယ်။